ดูแลบาดเนาะถ้าเรากับลูกโพเตจองดาฮู้บักก็ดีกว่าก็ช้านตาท้องออมเนี่ยดูตะโจดุริยะปวยเซมมาเนาะดูแลบาดิโอเคจองดาซะเบตะลงปอกไว้เนาะ3ละบา3บา ตรีตูบาเฮ้ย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 เฮ้
5 2ဖြစ်သွားတယ်เนาะကပ်ဘလူးတို့အမှတ်တက်တယ်เนาะ5 2ပါဗျာကောင်းပါเนาะကျောင်းသားစတဲ့ဟိုးစစ်တူးဖြစ်သွားတယ်เนาะဟိုတဲတို့ကျောင်းသားတို့ကပ်ဘလူးတို့အမှတ်တက်သွားတယ်เนาะစစ်တူးပါဗျာတူးစစ်ပါดูสิป่ะเนี่ยยาวัวเฮ้อะไรวะเนี่ยเตรียม10ขึ้นไปเนาะสิตรีวาสิตรีวาเฮ้ยอย่าเลยอย่าเลยอย่าเลยสิอย่าตามมาดิตรีเสร็จป่ะစစ်ဖြစ်သွားရင်တော့အမဲသူချုပ်လုံးပေါက်ရယ်ပိုးစစ်ပါလေ။ဟုတ်စစ်ရအောင်ပါ။ပိုးစစ်ပါလေ
9，7，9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 
Let's sit here, no? John, I have a little bit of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 一遍的对吧？一遍的，四来了，一遍的。哇！加油！四来了嘛？开门，你们俩不用不用了。七，咱们另外一代的。加油，帮我干！来了，四吧。哇！四！加油！四！レバーまで。やるぞ。レバー。レバーセパ。やるぞ。レバーセパ。セレバーまで。セ。哇！加油啊！哎！还得加油吗？没完是吧？哇！是。加油啊！哎！加油！
တွဲစစ်ဖြစ်သွားတယ်နော်ကပ်ဘလူးတို့ចောင်းသားတို့ဖိုးတဲတို့ဆက်နှမရပါတယ်နော်တွဲစစ်ပါဗျာစစ်တွဲပါเดี๋ยวมา7 12ဖြစ်တယ်เนาะအောင်မြတ်သူတို့အမှတ်တက်သွားတယ်7 12ပါအဲဒီရကျော်သူဒါပြင်းငယ်တန်းနေခောက်မှာကို8 12ဖြစ်သွားတယ်เนาะအောင်မြတ်သူတို့တကြိုးရှင်းမှတ်ပါကပ်ဘလူးတို့ဆက်နှမ်းမှတ်ပါဗျာ8 12ပါโอเคเอาเม็ดที่ชุบตรงปอกไว้เนาะ9ด้วยป่ะครับ9ด้วยป่ะ1 2 3 4 5 6 7 8 9 10ขึ้นด้วยลัดด้วยขึ้นด้วยครับลัดด้วยป่ะลัดอย่างปฐมปวยพูเตรุจองตารุกัปลูรุ9ได้ครับဒါကြီးဒီဘိုးလေးဆက်နေကိုလေးရောက်ရပါတော့ဒါတမင်းသားနောက်မှာဒါတမင်းသားနောက်မှာဟုတ်ရပါရဲ့တော်ရတယ်ဟုတ်ပါဟေးမနာကြီးလက်တွဲပါတွဲလက်ပါလက်ချုပ်လို့မရဘူးသူစီကကြော်သူရေရှေးမိုက်လို့ပြောမနေ့ကမှရှိတယ်နော်ဒီနေ့ကျွန်တော်တောင်ကူတင်းနဲ့ခတ်မဲ့တံပြစီကတင်းမနိုင်လို့ကျွန်တော်တောင်ကူတင်းအနိုင်ရရှိပါတယ်နော်အနောက်ဘက်တော့ရှိတယ်ဗျာနော်ကျွန်တော်တောင်ကူတင်းရေပြီးလေတင်းနော်ဟုတ်လက်ဖြစ်သွားပြီနော်ကပ်ဘလူးတို့အမှတ်တက်သွားပြီဟုတ်လက်ပါလာမနက်ဖြန်ကျွန်တော်တောင်ကူတင်းနဲ့ဘီလင်းတင်းနဲ့ရှိရနော်ဘီလင်းကကောင်းတယ်ဗျာနော်အဲအဲတင်းနဲ့မနက်ဖြန်ရှိပါတယ်ပြီးတော့လေသုံးအောင်နဲ့ကိုသေးတို့ចောင်းသားတို့ကပ်ဘလူးတို့ရှိရနော်မနက်ဖြန်ညာမနက်ဖြန်ညာလည်းပွဲကောင်းတယ်နော်လာဟုတ်ပါဟုတ်လက်ပါဗပွိုင်းလက်ဖြစ်သွားရင်တော့ကပ်ပလူးတို့ဒိန်ဂျာအမှတ်ရပါရင်တော့ပွိုင်းလက်ပါပွိုင်းလက်ပါလက်ပွိုင်းပါပွိုင်းလက်ပါအိုးဟေးအခုသဘွေးလားဒါသဘွေးလေးပြီးဆုံးတော့15မှတ်10မှတ်နဲ့ဖိုးသေးចောင်းသားကပ်ပြီးတော့နှစ်ပွဲပြန်နိုင်ရရှိပါနော်ကဲလိုင်းပေါ်ကြည့်ရှာဝါဒရာရှင်ကြီးကိုလည်းခြေနဲ့မျက်တက်မယ်လို့ထင်ပါတယ်နော်အားလုံးကျေးဇူးပါလေနော်ကဲဒီမိုးလေးကနေဆောက်ရပါနော်
မနေ့ကညတော့ကျွန်တော်တို့လက်သုံးကောင်နဲ့ဒီဖိုးတဲကပ်ဘလူးចောင်းသားတို့နဲ့မနေ့ကရှိရနော်လက်သုံးကောင်နဲ့နောက်ပြီးတော့ကျွန်တော်တို့တောင်းရှေမာကြီးတို့အတင်းနဲ့ဒီနေ့အတင်းနဲ့ရှိရနော်မနေ့ကလည်းပွဲကောင်းနေမှာပေါ်ရှိပါနော်ကျွန်တော်ဒီပေးရလဲလွှင့်ပြောနော်မနေ့ကကြရင်တော့ကဲအားလုံးပဲကျေးဇူးပါနော်အဲ့လေးရှားလိုက်ပါ